ခုဆိုရင်တော့ကျွန်တော်တို့ ledger flash ကို unbox ပြီးသွားပြီဖြစ်ပါတယ်ဒီထဲမှာဘာပစ္စည်းပါလဲဆိုတော့ cable လေးတစ်ခုပါတယ်ပေါ့နော်ဒါခုနကလည်းတွေ့ခဲ့ပြီသားပြီးပြီဆိုတော့ဒါကတော့ flash ပေါ့နော် flash သူ့ရဲ့ design ကတော့အောက်ကလိမ်မော်ရောင်နဲ့ဒါ background color နဲ့ပေါ့နော်ဒီနောက်မှာလုံးဝ edition background edition ဖြစ်ပါတယ်Referral ရှိပါတယ်ဒါတော့ document ပေါ့နော်ဒါပဲဖြစ်ပါတယ်